အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မိုးရွာပြီးကစားနေမှာပေါ့နော်ဒီကျွန်တော်လမ်းကြားလေးထဲမှာဓာတ်ပုံလေးတွေရိုက်ထားလေးရှိပါတယ်ကြည့်ပြကြပါဦးနော်